ွေးညိုတဲ့ချင်းလေးနဲ့အောင်မြင်ပြီးတော့ရေးကျူတော့ထွေးညိုတဲ့ချင်းကိုသူမဆက်ရေးဆက်ဆူခဲ့ရမြန်ပါတယ်။အေးမှတ်တရဖြစ်အောင်တမင်းနဲ့သူပြန်တွဲဆူကြည့်အောင်လားဖွေးပြရဲ့။ကဲတယ်လေးကွယ်ညနေငယ်မှလေးတွေ့ပေးခြင်းသေးပေးရင်မြည်ပြီးပါကွယ်ရှင်ရင်လေးချစ်ချို့လေးမောင်မမြတ်မှန်းနဲ့ပေးခြင်းသေးပေးရင်မြည်ပြီးပါကွယ်ရှင်ရင်လေးချစ်ချို့လေးမောင်မမြတ်မှန်းနဲ့အဝေးစင်မြေစခန်းကိုယ်နဲ့မြန်လာပြည့်တပြေပန်းနဲ့လက်လမ်းပြုံးမဲ့ထင်းနဲ့ကွဲအတွေ့နဲ့တိဆူကကွဲအားထွေးလို့ချောက်ဘူးတော့တော့လာခဲ့ပြီမဲ့ကွဲဒီလိုအောင်ဝင်လမ်းဝင်နဲ့မောရင်ပန်းရင်လွန်စရာကြုံတော့ဒီစနစ်ဆိုးတွေကိုကြုံမွေးများတွေတိုက်ချက်ပြပါမယ်ဆိုတဲ့စကားဟာဖြစ်ဖြစ်ရဲ့လူလန်းစားခံစားချက်တစ်ခုဖြစ်မှာပါဟုတ်တယ်မဟုတ်လားဖြစ်ဖြစ်ဒါပေမဲ့ရွာဝင်လမ်းမှာပြေးကျူမဲ့ထွေးညူကရှိမှမရှိတော့ပဲဖြစ်ဖြစ်ရဲ့ရဲကောင်းနေရဲ့စိတ်ဓာတ်ကိုဖေဖေကတချင်းနဲ့ပြောခဲ့တာလေထွေးထွေးညိုလေးရဲ့ဝဲဝဲစီမကွဲမောင်ပြန်လာရွာဝင်ညောင်ညိုကြီးဝဲမိမိခုနာရဲဟိုဘုံစကားထွေးဖြစ်ကြားနိုင်မဖြစ်ပါ